ကျွန်တော်ဒီနေ့ပြောချင်တဲ့အဓိကအချက်ကဘာလဲဆိုတော့တခါတည်းမှာကျွန်တော်တို့ကအပြစ်တင်တဲ့စိတ်နဲ့သူတစ်ပါးကိုသွန်သင်ဆုံးမတဲ့အခါမှာသူတစ်ပါးကခံယူနာယူခြင်းနဲ့စန္ဒမရှိဘဲနဲ့ကျွန်တော်တို့ကိုတကယ်ထော်တော်ကနံပြန်လှုပ်တတ်တဲ့သဘောတွေကဘာကြောင့်လဲဆိုတာကိုဒီနေ့ညနေကိုကျွန်တော်တို့ကအပြေရှာရအောင်ဘာကြောင့်ဆိုသူသဖြင့်ဒီပြဿနာတွေကဘယ်မှာတွေ့ရလဲဆိုတော့မိဘကသားသမီးကိုသွန်သင်လို့မရတဲ့အခါမျိုးတွေမှာအပြဿနာရှိတယ်။နောက်သင်ဦးဆရာသမားတွေကအသင်းသားတွေဘလောက်ပဲသွန်သင်သူတို့ထဲထဲမှာအဲ့ဒီသွန်သင်ချက်တွေကတိုးမပေါက်ဘူး။တခါလေကျွန်တော်တို့ဒီကိုယ်နဲ့ပတ်သက်တဲ့အတိုင်းဝိုင်းတွေထဲမှာလည်းပဲပေါ့နော်။သွန်သင်တော်ညာလည်းပဲသွန်သင်လို့မရတဲ့အခါမှာအဲ့မှာဒေါသအိုးတွေပါပေါက်ကွဲပြီးတော့ပြဿနာတွေတက်ကြပြီးတော့မှရှုပ်ထွေးနေတဲ့အဲ့ပြဿနာကိုခဏညက်နေကျွန်တော်ကလက်တွေ့ကြတဲ့အရာတစ်ခုဖြစ်တဲ့ကြောင့်ကျွန်တော်ဒီနေ့ညနေရှင်းပြခြင်းတယ်အဲ့တော့ကျွန်တော်တို့ကလူတစ်ယောက်ကကိုကအပြစ်တင်လိုက်တဲ့သဘောနဲ့သွန်သင်တဲ့အခါတိုင်းမှာဘယ်သူကမှတော့ခံကြည့်မှာမဟုတ်ဘူးအဲ့တော့ဒီမနာကန္နာကပြဿနာမဟုတ်ဘဲနဲ့ပြဿနာဘာဖြစ်သွားလဲဆိုတော့ကိုယ့်ကိုပြန်ပြီးတော့ရန်တွေ့တာတွေနောက်ကိုယ့်ကိုအပြစ်ချီနှောင်ထားတာတွေကိုယ့်ကိုခွင့်မလွတ်နိုင်တာတွေနောက်ကိုယ့်ကိုမချီမငံနဲ့စကားပြန်ပြောလာတဲ့အရာတွေနောက်တစ်ခါကိုကစကားသွားပြောရင်လည်းပဲသူကပြန်မပြောချင်တဲ့ပုံစံမျိုးတွေနောက်ကကိုယ့်ကိုတကယ်စန္ဒပြစန့်ကျင်တဲ့အရာတွေနောက်ကိုယ့်ရဲ့အတင်းပြင်းတွေမကောင်းကြောင်းတွေကိုသူတစ်ပါးထံမှာလိုက်လံပြီးတော့ဖောက်တဲ့ပြန်ချတာတွေနောက်တစ်ခုကအဲ့ဒီကိုသွန်သင်လိုက်တဲ့သူကခံပြင်းတဲ့စိတ်တွေဖြစ်ပြီးတော့မှကျွန်တော်တို့ကိုအသက်အန္တရာယ်ရန်ရှာတဲ့အထိဖြစ်တတ်တဲ့အရာတွေကကျွန်တော်ပတ်ဝန်းကျင်မှာကမြင်နေရတယ်။ဒါကြောင့်အဲ့ဒါတွေကဘာကြောင့်ဖြစ်နေလဲဆိုတော့သူတို့ရဲ့အထဲထဲမှာမာနစိတ်ရှိတယ်ကျွန်တော်တို့ကအပြစ်တင်ပြီးတော့သွန်သင်လိုက်တဲ့စကားကြောင့်သူတို့အထဲမှာရှိတဲ့မာနစိတ်ကပြန်ပြီးတော့ခံပက်တာနောက်ကသူတို့ရဲ့အတ္တလွန်ခဲ့တဲ့စိတ်တွေသူတို့ရဲ့အရှုံးမပေးခြင်းနဲ့စိတ်တွေကကျွန်တော်တို့အပြစ်တင်လိုက်တဲ့စကားတိုင်းမှာသူတို့ကခံပက်တာအဲ့တော့ကျွန်တော်တို့ကလူတယောက်ကိုသွန်သင်တော့မယ်ဆိုရင်အပြစ်တင်တဲ့သဘောနဲ့သွန်သင်ရင်လူကြီးတဲ့လက်မခံဘူးခလေးတဲ့လက်မခံဘူးလူငယ်တဲ့လက်မခံဘူးဒါကကျွန်တော်လက်တွေ့မှာဒါတွေကျွန်တော်တွေ့နေရတယ်အထူးသဖြင့်မိဘနဲ့သားသမီးတွေအဖိုးပွားနဲ့မီးတွေကြားမှာပို့ပြီးတော့ကျွန်တော်တွေ့ရမယ်လို့ကျွန်တော်ထင်တယ်။ဘာကြောင့်လဲဆိုရင်ကပ္ပဦးကျမ်းအခန်းကြီး39ကနေပြီးတော့အခန်းကြီး90မှာဖတ်လိုက်ရင်ယောသတ်ရဲ့အကိုတွေကယောသတ်ရဲ့စကားကိုနားမထောင်ဘူးယောသတ်ကိုလုံးဝစကားနားမထောင်ပဲနဲ့ခါနောက်ဆုံးသူတို့ရဲ့မိသားစုအတိုင်းဝိုင်းတွေကထုတ်ပလိုက်ရင်ရှင်းမယ်ဆိုပြီးမှမိဒရန်ကုံတယ်လက်ထဲမှာရောင်းစားပြစ်တယ်မလားဒါပေမဲ့ကျွန်တော်တို့ကပ္ပဦးကျမ်းခန်းကြီး90ရောက်လာတဲ့အခါကျတော့90အငယ်18ရောက်လာတဲ့အခါကျတော့အကိုတို့သည်လည်းဝင်၍ယောသတ်ရှိမှပြတ်ဝတ်လျက်ကျွန်တော်တို့သည်ကိုတော်ဤကျွန်ဖြစ်ကြပါသည်ဟုရှောက်ကြ၏တဲ့အဲ့ဒီအခါကျမှယောသတ်ရဲ့အကိုတွေကသူတို့ကိုသူတို့ယောသတ်ရဲ့ကျွန်ပါလို့ဝန်ခံလာတယ်ကျွန်တော်ယုံကြည်ပါတယ်သူတို့ကိုသူတို့အရင်တော့သခင်လို့အကိုကြီးလို့ထင်ပြီးတော့ညီလေးပြောတဲ့စကားကိုနားထောင်ဖို့မပေါ်ဘူးဒါပေမဲ့အခုကယောသတ်ရဲ့ကျွန်မာလို့ဝန်ခံလာတဲ့အချိန်မှာတော့ကျွန်တော်ယုံကြည်နားလည်ထားတာတစ်ချက်ကယောသတ်စကားကိုသူတို့နာခံမယ်လို့ကျွန်တော်ယုံကြည်တယ်အဲ့ဒီလိုဖြစ်ဖို့ရန်အတွက်နှစ်ပေါင်းများစွာယောသတ်ကအကိုတွေပြောင်းလဲဖို့စောင့်ရတယ်နော်ဂျိုင်းဆောင်တဲ့ဒါဆိုရင်အဲ့ဒီလိုစောင့်ရတဲ့အချိန်မှာယောသတ်ပေးရတဲ့အဖိုးခတွေကအများကြီးပဲကပ္ပဦးကျမ်း39အငယ်9မှာပြန်ကြည့်ရင်အကိုတွေရဲ့မုံချင်းခံရတယ်နောက်39အငယ်7မှာကြည့်ရင်အကိုတွေရဲ့ညူစုချင်းခံရတယ်နောက်တစ်ခါကျွန်တော်တို့39 28မှာကြည့်မယ်ဆိုရင်ယောသတ်အကိုတွေကငွေအကျပ်20နဲ့မိဒရန်ကုံတယ်တွေလက်ထက်မှာရောင်းစားတယ်
နောက်ကကျွန်တော်တို့ဒီအငယ်36မှာ39အငယ်36မှာပြန်ကြည့်ရင်အဲ့ဒီမိဒရန်ကုံတယ်တွေကပေါတိဖာအိမ်မှာကျွန်အဖြစ်ရောင်းစားလိုက်ပြန်တယ်နောက်ကကပောက်ကျန်ခန်းကြီး39အငယ်19က20မှာပြန်ကြည့်ရင်ပေါတိဖာဇနီးကယောသနဲ့အတူအိတ်ချင်တဲ့အတွက်ကြောင့်ယောသကိုသွေးဆောင်တဲ့ယောသကထွက်ပြေးတယ်ယောသကထွက်ပြေးတော့သူဘာလုပ်လဲမကောင်းကြံပြီးတော့သူ့ယောက်ျားကိုအတို့ထောင်လုပ်တဲ့အတွက်ကြောင့်သူ့ယောက်ျားကယောသကိုအထင်မှားပြီးတော့သူတို့နေအိမ်ရဲ့အချုပ်ထောင်မှာယောသကိုလောင်ထားလိုက်တယ်။ဩနောက်ကပောက်ကျန်ခန်းကြီး40အငယ်1က23ရဲ့အခန်းကြီး41အငယ်1မှာပြန်ကြည့်လိုက်ရင်ဖလားတော်ဝင်နဲ့စားတော်ဝင်ကဖာရောဘယင်ကိုပုံကန်တယ်ဆိုပြီးမှထောင်ထဲကြသွားတယ်။ကြားတဲ့အခါမှာသူတို့တနေ့ကြတော့အိမ်မက်မက်ကြတယ်နှစ်ယောက်စလုံးကအဲ့ဒီအိမ်မက်အနှိပ်ဘက်ကိုဘသူကယောသကအနက်ဖော်ပြီးတော့စားတော်ဝင်ကအသက်ခံရတယ်ဖလားတော်ဝင်ကလွတ်မြောက်သွားတယ်လွတ်မြောက်သွားတဲ့အခါကျတော့ယောသကပြောတယ်ဟေးဖလားတော်ဝင်မင်းအပြင်ရောက်သွားပြီးတော့ဖာရောရဲ့နန်းတော်ထဲမှာဖလားတော်ဝင်အလုတ်ကိုပြန်လို့ရရင်ငါ့ကိုပြောပြလိုက်စမ်းပါကွာငါအကြောင်းငါမတရားအချုပ်ခံနေရတယ်ဆိုတော့ပြောပြလိုက်တော့ဟုတ်ကဲ့ဆိုတော့ဘယ်လောက်ကြာသွား2နှစ်ကြာသွားတယ်မေ့သွားတာအဲ့တော့ဖလားတော်ဝင်က2နှစ်မေ့တော့ယောသက2နှစ်ပေါတိပါရဲ့အိမ်အချုပ်ထောင်မှာဆက်နေရရင်နာစရာလေဒါဆိုရင်ကျွန်တော်ဒီနေ့ယောသစီကကျွန်တော်ဘာအဖြစ်ရလဲဆိုရင်ယောသစီကကျွန်တော်ဘာအဖြစ်ရလဲဆိုရင်ကျွန်တော်တို့ရဲ့အသက်တာမှာတခုခုအသက်တာပြောင်းလဲစေခြင်းနဲ့ဆိုရင်အဖို့ကတော့တခုခုပေးရတယ်အဖို့ကမပေးဘဲနဲ့မရဘူးဒါဆိုရင်ယေရှုခရစ်တော်ကိုကျွန်တော်တို့ရဲ့ကယ်တင်ပါရှင်နဲ့အရှင်သခင်ကျွန်တော်တို့ရဲ့ဖယားကျွန်တော်သူ့ရဲ့စကားကိုကျွန်တော်ယုံကြည်သူတွေကနားထောင်နိုင်ဖို့အတွက်သခင်ယေရှုခရစ်တော်ကအဖို့ကမပေးခဲ့ရဘူးလားအဖို့ကပေးရတယ်အလကားမရဘူးမာကုခန်းကြီး30အငယ်33က34မှာပြန်ကြည့်ရင်ယေရှုပေးခဲ့ရတဲ့အဖို့ခါရှိဖတ်ကြည့်မယ်ဆိုရင်ဘာတွေ့ရမလဲဆိုရင်ယေဘရဟိအကြီးကျမ်းပြုဆရာတို့ရဲ့လက်ထဲမှာအနံ့ချင်းခံရအငယ်33မှာနောက်အငယ်33မှာပဲဘာတွေ့ရဆိုအဲ့ရတဲ့စဉ်သခင်ယေရှုကိုအပြစ်စီရင်ဖို့ရန်တပါးမျိုးသားလို့ခေါ်တဲ့ယောမစစ်သားတွေရဲ့လက်ထဲမှာထပ်ပြီးတော့လွှဲလိုက်တယ်။နော်တဲ့နောက်ကကျွန်တော်တို့ဒီအဲ့မှာပဲဆက်ကြည့်ရင်ဘာတွေ့ရလဲဆိုရင်ယူဒလူတွေရောခုနယောမစစ်သားတွေရောအားလုံးကဘာလုပ်ကြတယ်ပြက်ရည်တယ်သခင်ရှုပြက်ရည်ပြုတယ်ရိုက်ပုတ်တယ်တဆွေးထွေးတယ်နောက်ဆုံးအသေးသက်တယ်ဒါဆိုရင်ကျွန်တော်တို့ပြောင်းလဲစေခြင်းနဲ့သူတွေအတွေ့ကျွန်တော်ကနေကုန်းချုပ်ရပြီပြောင်းလဲစေခြင်းဘာလို့အောင်ကျွန်တော်တို့အဖို့ကတခုခုမပေးဘဲနဲ့ကျွန်တော်တို့ပြောင်းလဲစေခြင်းနဲ့သူတွေဘယ်တော့မှမပြောင်းလဲဘူးဒီနေ့ခရိယာတွေပြန်ကြည့်ရင်အောင်မြင်တော်သူဖြစ်ချင်ကြတယ်နော်ခရစ်တော်နဲ့အတူကောင်းတဲ့နိုင်ငံမှာအတူဆုံကျင်ကြတယ်နော်ခရစ်တော်ပေးတဲ့ထာဝရအသက်ကိုလိုချင်ကြတယ်ခရစ်တော်ပေးတဲ့သရဖူ9ခုကိုလည်းလိုချင်ကြတယ်ဒါပေမဲ့ကျွန်တော် live ကဘယ်သူနဲ့သွားတူလဲဆိုတော့မဿဲအခန်းကြီး20အငယ်20က23မှာဖော်ပြထားတဲ့ဇေဗေဒဲရဲ့သားမိတွေနဲ့သွားတူတယ်ဇေဗေဒဲရဲ့ဇနီးရဲ့ဇေဗေဒဲရဲ့သားနှစ်ယောက်ကတနေ့ကျတော့သခင်ယေရှုစီမှာသွားပြီးတော့မှတီးတိုးသွားပြီးတော့ wish လုပ်တာပေါ့ကိုရောနိုင်ငံတော်တည်ထောင်တဲ့အခါကျမသားကိုတဲ့ကိုရောရဲ့လက်ရဘက်မှာတယောက်လက်ဝဲဘက်မှာတယောက်နေရာပေးပါနော်ဆိုတော့ booking လုပ်တာအဲ့တော့ booking လုပ် wish လုပ်တဲ့စကားကိုသခင်ယေရှုစီမှာသွားပြောတော့သခင်ယေရှုကဘာပြန်ပြောလဲအငယ်23မှာရှိတယ်မဿဲအခန်းကြီး20အငယ်23မှာဘာပြန်ပြောလဲဆိုရင်အရန်ကောင်းတယ်ငါဤခွက်ကိုသင်တို့သည်တောက်ရကြလိမ့်မည်ငါခံသော
ဗတ္တိဇံကိုလည်းသင်တို့သည်ခံရကြလိမ့်မည်တဲ့ငါတောက်တဲ့ခွက်ကိုမင်းတို့တောက်ရမယ်ငါနဲ့အတူမင်းတို့ရှိကျင်တယ်ဆိုရင်ငါခံတဲ့ဗတ္တိဇံကိုလည်းမင်းတို့ခံရမယ်ဘာကိုပြောချင်တာသခင်ယေရှုပြောခြင်းနဲ့ခွက်ကဘာကိုပြောလဲဆိုရင်ကျွန်တော်တို့ဇာတိပဂရိကမခံယူခြင်းတဲ့အရာလက်မခံနိုင်တဲ့အရာနော်အဲ့ဒီအရာတွေကခမည်းတော်ဘုရားခင်အလိုတော်ကကျွန်တော်တို့ကိုခံစေခြင်းနဲ့လှုပ်စေခြင်းနဲ့ဆိုကျွန်တော်ခံရမယ်အဲ့ဒါခွက်တောက်ခြင်းလို့ခေါ်တယ်ကျွန်တော်တို့ရဲ့ဇာတိပဂရိစန္ဒအတိုင်းခမည်းတော်ကကျွန်တော်တို့ကိုဝန်ခံခိုင်းရတာနဲ့လှုပ်ခိုင်းရတာနဲ့ကျွန်တော်တို့ရဲ့ဇာတိအရာ against လုပ်လိုက်မယ်ဆိုရင်အဲ့ခွက်မတောက်တာနဲ့အတူတူပဲတကယ်ယေရှုကဘာပြောလဲမင်းတို့ဟာတဲ့ငါနဲ့အတူငါရဲ့လက်ဝဲဘက်မှာလက်ရဘက်မှာနေခြင်းနဲ့ဆိုရင်တဲ့ငါတောက်တဲ့ခွက်ကိုမင်းတို့တောက်ရမယ်ငါခံတဲ့ဗတ္တိဇံလည်းမင်းတို့ခံရမယ်ဆိုတော့အဲ့မှာသူတို့ကောင်းကောင်းသဘောပေါက်သွားမယ်အဲ့တော့ဒါဆိုရင်ကျွန်တော်ကြည့်အောင်ဒါဆိုရင်ကျွန်တော်တို့ရဲ့အသက်တာမှာတခင်ယေရှုတောက်စေခြင်းနဲ့ခွက်ဆိုတဲ့အရာကတမန်ကျမ်းစာတအုပ်လုံးမှာအများကြီးရှိတယ်အထူးဖြင့်ဓမ္မသစ်မှာပုံများတယ်သူကျွန်တော်တို့ကိုကျွန်တော်တို့သူတောက်တဲ့ခွက်ကိုကျွန်တော်တို့တောက်ခိုင်းတဲ့အရာရှိတယ်သူ့ကိုဂေဒရှေမန်ဥယျာဉ်ထဲကဖမ်းသွားတဲ့အချိန်မှာသူတောက်ရတဲ့ခွက်တွေကအများကြီးပဲဓမ္မသစ်တစ်လျှောက်လုံးမှာပြန်ကြည့်လိုက်ရင်မဿဲခန်းကြီး9အငယ်44ကိုကျွန်တော်စဖတ်လိုက်တာနဲ့ကျွန်တော်တို့တောက်ရမယ့်ခွက်ကယန်သူကိုချစ်ခိုင်းတယ်ယန်သူကိုကျွန်တော်တို့ကချစ်နိုင်ရင်သခင်ယေရှုတောက်ခိုင်းတဲ့ခွက်ကိုတောက်ရပြီသခင်ယေရှုကိုယ်တိုင်ဟောသူ့ယန်သူတွေသူမချစ်ဘူးလားချစ်တယ်အိုဖာသူတို့ပြုတဲ့အမှုသူတို့မသိကြဘူးသူတို့အဖြစ်ကိုလွတ်တော်မူပါဒါချစ်လို့ပြောနေတာမဟုတ်ဘူးလားမချစ်မပြောနိုင်ဘူးချစ်လို့ပြောနိုင်တာဒါဆိုရင်ပရမကျွန်တော်တို့ဒီနေ့ဒီမှာထိုင်နေကြတဲ့အယောက်စီတိုင်းတောက်ရမယ်ပရမဦးဆုံးခွက်ကယန်သူကိုချစ်ရမယ်ယန်သူကိုမချစ်ဘူးဆိုရင်ယေရှုပေးတဲ့ခွက်ကိုမတောက်ရကြောင်းယေရှုနဘေးနားမှာကျွန်တော်ကပတ်သက်စရာအကြောင်းမရှိဘူးတနည်းအားဖြင့်ပြန်ကြည့်မယ်ဆိုရင်ဗျာဒိတ်3:21ရအောင်မြင်တော်သူမဟုတ်ဘူးတရား9:4တို့အရာပြန်ကြည့်မယ်အောင်မြင်တော်သူဆိုတာကအဆုံးတိုင်အောင်တည်ကြည်တဲ့သူတွေကိုကျွန်တော်ပြောတာဖခင်သားဖြစ်တဲ့သူတွေပြောတာဖခင်သားတော်ဖြစ်တယ်ယေရှုကိုတော့အကျွမ်းမဲ့ယုံကြည်တယ်ဒါပေမဲ့အဆုံးတိုင်ကျွန်တော်တို့ရဲ့ဘဝအသက်တာအဆုံးထိယေရှုကိုလက်မလွတ်ပဲနဲ့နေတဲ့အသက်တာမဟုတ်ဘူးဆိုရင်အောင်မြင်တဲ့သူမဟုတ်ဘူးအောင်မြင်တဲ့သူမဟုတ်ဘူးဆိုရင်ယေရှုနဲ့ဘာမှမပတ်သက်ဘူးယေရှုနဲ့မပတ်သက်ဘူးဆိုရင်မာနနဲ့ပဲပတ်သက်ဒါကြောင့်ကျွန်တော်ကယန်သူကိုမချစ်နိုင်မချင်းကျွန်တော်တို့ခွက်မတောက်သေးဘူးယေရှုပေးတဲ့ခွက်ကိုမတောက်သေးဘူးဆိုတာထင်ရှားတယ်အဲ့တော့ကျွန်တော်တို့ကချစ်တဲ့သူပဲကိုနှစ်သက်တဲ့သူပဲကိုချစ်တာလေယန်သူမချစ်နိုင်ဘူးကိုမိတ်ဆွေပဲချစ်တာတဲ့နောက်ကမဿဲ9:44မှာပဲကျွန်တော်တို့ကိုကြိမ်ဆဲတဲ့သူတွေကိုမေတ္တာပို့ပါတဲ့ဆိုတာ bless ပေးပါကောင်းကြီးပေးပါမပေးနိုင်ဘူးဆိုကျွန်တော်ခွက်မတောက်သေးဘူးနောက်အဲ့44မှာဗာပြောလေတင့်ကိုမုန်းတဲ့သူတွေကိုကျေးဇူးပြုပါတဲ့ကျွန်တော်ကဘယ်လိုကျေးဇူးပြုလဲချစ်တဲ့သူပဲကျေးဇူးပြုတာလေမုန်းတဲ့သူကျေးဇူးမပြုဘူးအဲ့ဒီ44မှာပဲကျွန်တော်တို့ကိုနောက်ရှက်တဲ့သူတွေညှင်းဆဲတဲ့သူတွေကိုဆုတောင်းပေးပါတယ်ကျွန်တော်မတောင်းပေးခြင်းဘူးဟုတ်တယ်မလားကျွန်တော်တို့အကျိုးပြုတဲ့သူကိုပဲကျွန်တော်ပေးချင်တာလေအကျိုးမပြုတဲ့လူကိုကျွန်တော်တို့ကဆုတောင်းမပေးချင်ဘူးနောက်ကမဿဲအခန်းကြီး9အငယ်41မှာဗာပြောတယ်သူတို့ဘာကတဲ့သင်ကိုအနိုင်ကျင့်ပြီးတော့ခရီးတကိုင်တိုင်သွားခိုင်းသင်ကသူနဲ့အတူနှစ်တိုင်သွားလိုက်တယ်အဲ့သူပေးတဲ့ခွက်ကိုတောက်ခိုင်းတာတဲ့နောက်ကကျွန်တော်တို့ကြည့်အောင်နောက်ကျွန်တော်တို့မဿဲအခန်းကြီး6အငယ်1မှာဗာပြောလဲဆိုရင်သင်ရဲ့အကျင့်သီလကောင်းတဲ့အရာတွေကိုသူတို့ဘာရှိမှမကျင့်ပြနဲ့သူတို့ဘာရှိမှကျွန်တော်တို့ကဟန်ပြလုတ်ပြတယ်ဆိုရင်ဆိုတဲ့သဘောကစည်ရင်သားတွေကိုပဲကျွန်တော်တို့ကကျွေးမွေးပြီးတော့ကျွန်တော်တို့ရဲ့ပတ်သက်တဲ့ညီကိုမောင်နှမတွေကိုစံတပူးတော်မှမပေးဘူးနှုတ်စီတစ်လုံးတော်မှမပေးဘူးဆိုကျွန်တော်တို့က just for show လုပ်တာ
နေ့ခရိယလောကထဲမှာစင်တော်ပါတဲ့သူတွေဘလောက်ပဲကိုကြီးမာစာကိုနဲ့ပတ်သက်တဲ့မိဘဆွေမျိုးညီကိုမောင်နှမအမျိုးတွေကိုကျွန်တော်တို့ကအများကြီးတူမတနာနိုင်ပဲနဲ့ဟိုအကိုရဲ့လူပဲတနာတယ်ဆိုရင် we are wrong နောက်မသက်6 3မှာကြည့်တချို့ဆိုကြည့်လေအော်ဒီပြင်လူတွေပါဆိုအရင်ပေးကြတာဆရာတော်ဒါပေမဲ့ကိုယ့်ရောက်ကမှじゃလုံးဝပေးချင် we are wrong there's something wrong နောက်မသက်6 3မှာဘာပြောဆိုရင်သင်လက်ရလက်လူတန်းနဲ့အမှုလက်ဝဲလည်းမသိစင်နဲ့ဆိုတော့ဘောမကြွားခိုင်းတာနောက်မသက်6ကနေ8မှာပြန်ကြည့်လိုက်ရင်သင်ဆူတောင်းခြင်းစိတ်ထက်သန်မှုကိုသူတော်ဘာရှေ့မှာကြွားမပြနဲ့တဲ့သင်တဲ့ဆူတောင်းခြင်းစိတ်မတက်တန်တဲ့သူလည်းအထင်မသေးနဲ့နောက်ဆိုရင်ကျွန်တော်တို့ကဒါကကိုတော့တောက်ခိုင်းတဲ့ခွက်ကိုမတောက်တာနဲ့အတူတူပဲနောက်မသက်6 14က15မှာပြန်ကြည့်ရင်သူတော်ဘာရဲ့အပြစ်ကိုကျွန်တော်ကလုံးဝလွတ်လိုက်ရမှာမလွတ်နိုင်ဘူးဆိုရင်ကျွန်တော်ခွက်မတောက်သေးဘူးနောက်မသက်6 18မှာပြန်ကြည့်ရင်သင်အစာရှောင်ခြင်းကိုလူတွေရှေ့မှာကြွားမပြနဲ့တဲ့တချို့သောသူတွေကငါကအရွက်40မင်းကသင်ကိုဆရာလို့ပြောအရွက်40တော့မှအစာမရှောင်ဘူးဆိုတော့မင်းလွဲနေပြီလို့တချို့က judge လုပ်ချင်တဲ့အရာရှိတယ်တော့လူတယောက်ကိုကျွန်တော် correct လို့ခေါ်တဲ့ပြုပြင်ပေးခြင်းလုပ်ချင်ရင် blameful attitude နဲ့တွားလုပ်လို့မရဘူးချစ်တဲ့စိတ်နဲ့လူတယောက်ကိုပြုပြင်ပေးမှအဲ့ဒီလူကပြောင်းလဲတာဖြစ်တယ်ဒီနေ့မိဘတွေကသားမီးကိုပြောင်းလဲအောင်ဘာကြောင့်မလုပ်နိုင်လဲဆိုရင်ငါကမိဘနင့်ကိုမွေးထားတာနင့်ကိုကြောင်းထားတာနင့်ကိုကျေးဇူးပြုခဲ့တာနင်ကအကျေးဇူးမသိတတ်ဘူးဆို blame လုပ်တဲ့ကြောင့်သားသမီးတွေမပြောင်းလဲဘူးမြီးတွေလည်းမပြောင်းလဲတာအဘိုးတွေအဖွားတွေက blame လုပ်တဲ့အခါမှာမြီးတွေမပြောင်းလဲဘူးမာကုအခန်းကြီး30ခုန33 34မှာဂေသရှင်မဝိမှာယေရှုအပန်းခံရတဲ့အချိန်မှာဒုက္ခဆင်းရဲခြင်းနဲ့အများကြီးခံသွားသလိုပဲအဲ့လိုခံသွားခဲ့တဲ့ကြောင့်ကျွန်တော်တို့အသက်တာတွေပြောင်းလဲပြီးတော့လူသစ်ဖြစ်သလိုပဲကျွန်တော်တို့နဲ့ပတ်သက်တဲ့လူတွေကို godly life ဘုရားခင်အလိုတော်နဲ့အညီအသက်ရှင်စေခြင်းနဲ့ဆိုရင်ကျွန်တော်တို့မှန်တယ်ဆိုတဲ့အရာပေါ်မှာပဲရက်တည်ပြီးတော့ blame လုပ်ရင်အဲ့လူမပြောင်းလဲဘူးဒါကြောင့်တမန်ကျမ်းစာမှာပြောတယ်လုံးတဲ့လုံးတဲ့အရာဆိုပေမဲ့တဲ့လူတွေကိုတိဆောက်မှုမပေးနိုင်ဘူးအထောက်ကိုမပေးနိုင်ဘူးဆိုရင်တဲ့ထိုအရာဒီမလုံးသင့်ဘူးလို့ကြမ်းချက်တွေအများကြီးရှိတယ်ကျွန်တော်မပြောတော့ဘူးကျင်းစီဒါဆိုရင်သခင်ယေရှုခံစေခြင်းနဲ့ဗတ္တိဇံပါလေသခင်ယေရှုခံစေခြင်းနဲ့ဗတ္တိဇံကယောမအခန်းကြီး6အငယ်3က6မှာဖော်ပြထားပြီးသားဘာဗတ္တိဇံကျွန်တော်တို့ရဲ့ဇာတိကိုအသေးခံခြင်းဆိုတဲ့ဗတ္တိဇံဆိုတာနှိမ့်မြုပ်လိုက်တာဆိုတာပြောချင်တာကျွန်တော်တို့ရဲ့ဇာတိကိုဖယားရဲ့အထဲထဲမှာနှိမ့်မြုပ်လိုက်ပြီးတော့ဇာတိကိုသကြိုပြစ်လိုက်တာဖြစ်တယ်ဇာတိကိုသကြိုပြစ်လိုက်တော့မှတန်ရှင်းသောဝိညာဉ်တော်အပြင်ကျွန်တော်တို့ရဲ့ဝိညာဉ်ကအသက်ပြန်ရှင်ပြီးတော့ born again ဆိုတာဖြစ်လာကျွန်တော်တို့ရဲ့ဇာတိခန္ဓာကိုသေသွားမှ born again ဖြစ်မှာဆိုတဲ့သဘောကဇာတိခန္ဓာသာသနာသိစာလူမိတ်စကားပြောရင်ကျွန်တော်တို့လှုပ်ချင်ကြင်ချင်နဲ့သွားချင်လာချင်နဲ့စန္ဒတွေအကုန်ရိုက်ချိုးပြလိုက်တော့မှဝိညာဉ်သဘောကကျွန်တော်တို့အသက်တာထဲမှာဝင်လာမှာဖြစ်တယ်ကျွန်တော်ရဲ့ဇာတိသဘောကိုပြန်ကြည့်လိုက်ရင်ပြန်ပြောခြင်းနဲ့ခံပြောခြင်းနဲ့ခံဆဲခြင်းနဲ့မုန်းပလိုက်ခြင်းနဲ့အဆက်အသွယ်ဖြတ်တောက်ခြင်းနဲ့သူတော်ဘာနဲ့စိတ်ဆိုးပြီးဆိုအိမ်ပေါ်ကဆင်းသွားခြင်းနဲ့သူတော်ဘာနဲ့ဝေးရကိုရှောင်သွားခြင်းနဲ့သူများကိုကျေးဇူးပြုနေတာမပြုလို့ခြင်းတော့ဘူးအသင်းတော်မှာလည်းဆက်ဖို့မပေးခြင်းတော့ဘူးအပြစ်ချီနှောင်ထားလိုက်တယ်အဲ့ဒါကဇာတိပဂရိရဲ့လောက်ရက်တွေဖြစ်တယ်အဲ့တော့ကျွန်တော်တို့ဘယ်သူမှဆိုမိမိကိုအပြစ်တင်ပြီးတော့သွန်သင်ဆုံးမတဲ့သူတိုင်းကိုဘယ်သူကမှမကြိုက်လို့ကိုယ်လည်းမကြိုက်ဘူးမလားဟုတ်လားကျွန်တော်ပြောတာကျွန်တော်လည်းမကြိုက်ဘူးဒါပေမဲ့ကျွန်တော်သူများအပြစ်တင်တဲ့ခါမှာအဲ့အပြစ်တင်ခံရတဲ့လူတွေမပြောင်းလဲဘူးဒါကျွန်တော် testimony ဆိုရင်လည်းမမဟုတ်ဒါဆိုရင်ဘယ်လိုကူစားမလဲဘယ်လိုကူစားမလဲဆိုတာလွယ်လွယ်လေးပဲအပြစ်မတင်ဘဲနဲ့သွန်သင်ပါအဲ့လူတွေလူတိုင်းခိုင်းတယ်ဒါဆိုရင်ဘယ်လိုပုံစံမျိုးလဲ1 ရော 3 18အရာကူစားမယ်
တေယော38ရချစ်သားတို့ငါတို့ဒီစကားပြောကညအားဖြင့်သာမချစ်ပဲစိတ်ပါကိုရောက်ဧကန်အမှန်ချစ်ကြကုန်အားချစ်တဲ့စိတ်နဲ့ correct လုပ်ပေးရင်လူတိုင်းခံရတယ်တချို့သားမီးတွေအဖေတွေကို correct လုပ်ပေးခြင်းဒါပေမဲ့ blameful correction နဲ့လုပ်တာမရဘူးမိဘလည်းပဲသားမီးတွေကိုပြောင်းလဲစေခြင်းနဲ့ blameful correction လုပ်တယ်မရဘူးလက်မခံဘူးယောက်ျားကလည်းမိန်းမကို blameful correction လုပ်တယ်အဲ့ဒါမိန်းမမခံဘူးမိန်းမလည်းယောက်ျားကိုမရဘူးအဖိုးပွားတွေရတဲ့မြေးတွေကိုအပြစ်တင်ပြီးတော့ပြုပြင်ပေးတယ်နင်တို့အရက်မတောက်ကြနဲ့ तू ကတော့တောက်နေဘယ်လိုလုပ်ပြောင်းလဲမှာတော့မရဘူးနောက်ဒုတိယပူစားတဲ့နေရာသုတ်တံအခန်းကြီး15အငယ်1ဖြင်းညင်းသောစကားသည်စိတ်ကိုဖြေတတ်၏ကြမ်းတမ်းသောစကားမူကားအမျက်ကိုနှိုးဆော်တတ်၏တဲ့ဒါကြောင့်လူတယောက်ကိုကျွန်တော်တို့က correction လုပ်ပေးခြင်းနဲ့ဆိုရင်ချစ်တဲ့စိတ်ရှိရမှာ soft words နူးညံ့သိမ်မွေ့ပျော်ပြောင်းသွေးဆောင်တဲ့စကားနဲ့ပြင်မရတာနောက်ဆိုမရဘူးနောက်ကုစားနီ3ကသုတ်တံခန်းကြီး14အငယ်9မှာအဲ့မှာဘာပြောထားလဲဆိုရင်ဖြောင်းမတ်တဲ့သူဟာတဲ့သူတစ်ပါးကိုကျေးဇူးပြုတတ်တယ်တဲ့အဲ့တော့တချို့ကဘာလုပ်ကြတယ်လူတွေကိုအများကြီးကူညီထားတဲ့သူကလေကူညီခံရတဲ့သူကိုဗိုလ်ကျပြီးတော့ပြင်ပေးတာသိလားငါကကျေးဇူးရှင်တော့သိမလားဟိုအသိဥစ္စာမှာအရန်ချမ်းသာတဲ့လူကသင်းဥစ္စာကိုဗိုလ်ကျတယ်လေသင်းဥစ္စာကိုငါ personal လဲဟိုအများကြီးအလူငွေပေးကြတယ် support ကိုလည်းငါအများဆုံးပဲဆိုတော့သူကဗိုလ်ကျတယ်ဗိုလ်ကျပြီးတော့သင်းဥစ္စာကိုသင်းဥစ္စာရဲ့အမားတွေကိုပြင်ပေးတဲ့ကသင်းဥစ္စာကမခံဘူးမိပါလေဒီတိုင်းပဲတချို့သားမီးတွေကဟိုသားမီးချင်းတွေမှာဟိုပို့ပြီးတော့ချမ်းသာတဲ့သားမီးရှိတယ်အဲ့သားမီးကမိဘကိုဗိုလ်ကျတယ်ဟိုမချမ်းသာတဲ့သူမိဘရဲ့အကူညီမစားပဲမျောတဲ့သူကသိမိဘကိုခံမပြောရဲဘူးအဲ့ချမ်းသာတဲ့သားမီးကအမေအဲ့ဒါသွားပြီဗောဘယ်လိုလုပ်မိဘသူ့ရဲ့အကျင့်တွေပြောင်းလဲရမှာဘယ်သူကပြင်မှာတော့မတတ်တာလို့ဒါသမီးကြီးရဲ့သားကြီးရဲ့အဲ့ဒါမဆာခြင်းကိုခံယူနေရတယ်ဒီလို blameful correction လုပ်ပြတာဘယ်သူမှလက်မခံအာမင်သားမီးရှိမှာတော့မဟုတ်တယ်လို့ပါနဲ့အကွယ်ကြမှာအတင်းတုတ်တာတဲ့နောက်ကုစားနီလေးဒါအမှန်တရားတွေပဲပြောနေတာနော်သုတ်တံခန်းကြီး7အငယ်73မှာအရတကလည်းပြီးတော့သူများအတင်းပြင်းကိုပြောတဲ့သူကသူများကိုပြုတ်ပြင်ပေးဘယ်သူမှလက်မခံဘာပြောလို့လဲ gossip တယောက်ကနော်သူပြောင်းလဲစေခြင်းနဲ့သူသွားပြီးတော့ correct လုပ်ပေးလိုက်တဲ့ကောင်မှာဘယ်သူမှလက်မခံဘာပြောလို့လဲပြောကြလေငါအကြောင်းသူများလျှောက်ပြောတော့မှာဟမ်ငါလေးဟိုတနေ့ကလေမတ်ဖို့လေငါသွားပြီးတော့သွန်သင်တာသူကလည်းသိခံယူနေတဲ့စိတ်မရှိဘူးဆိုအဲ့ဒါကြောက်အရတကလျှောက်ပြောရင်သူကလည်းအခုနအသွန်သင်ခန်းနဲ့မတ်ဖို့ကလည်းဒေါကံပြီးတော့သူခံယူမှာမဟုတ်ဘူးဒါကြောင့်သုတ်တံ7အငယ်73ကလှဲ့လေပြီးတော့အတင်းပြောတတ်တဲ့သူကသွန်သင်ဆုံးမမဆိုသူစကားကိုဘယ်သူမှလက်မခံနောက်ဖိလိပ္ပိခန်းကြီး4အငယ်73မှာငါ့ကိုခေါ်နေပြည့်စုံစေတော်မူသောခရစ်တော်အပြည့်ခတ်သိမ်းတော်မူလို့ငါတက်ဆွမ်းနိုင်ဆိုတော်ညာလည်းပဲခရစ်တော်ကကိုယ့်ရဲ့အသက်တာထဲမှာလည်းမအုပ်ဆိုးအဲ့ဒါမအုပ်ဆိုးတဲ့ကြောင့်တရှင်သောဝိညာဉ်တော်လည်းမအုပ်ဆိုးအဲ့ဒါဆိုကိုယ့်ထဲမှာခွမ်းမရှိဘဲနဲ့သူတစ်ပါးကိုသွားသွန်သင်ဆုံးမရင်သွန်သင်ခံရတဲ့သူကအသက်တာမပြောင်းလဲဘူးဟာလေလုယာသူတစ်ပါးကိုသွန်သင်ဆုံးမခြင်းနဲ့သူကခရစ်တော်အုပ်ဆိုးနေတဲ့အသက်တာရှိရမယ်တန်ရှင်းသောဝိညာဉ်တော်နဲ့ပြေဝနေရတဲ့သူဖြစ်ဘာလို့ဆိုအတူတူနူလေးအားလုံးကဟုတ်လားအားလုံးကမမားသောသူမြည်ကမရှိဘူးလေအားလုံးကစကားနဲ့မှားကြတာပဲအမှားတာချင်းအတူတူအနူနူထဲမှာသူကလူရင်းညံလောက်ပြီးတော့ကိုယ်ဆရာကြီးလာလို့ဘယ်သူမှမခံဘူး is it right ဒါကြောင့်ဖိလိပ္ပိ43ရာခရစ်တော်အုပ်ဆိုးနေသောသူရဲ့အထဲမှာပဲခွန်အားရှိတဲ့ကြောင့်တန်ရှင်သောဝိညာဉ်တော်ခွန်အားနဲ့ပြေဝနေသောသူရဲ့သွန်သင်ဆုံးမမှုဟာမေတ္တာပါတယ်အပြစ်တင်ခြင်းတဲ့သဘောမပါတဲ့ကြောင့်လူတွေကပြောင်းလဲတယ်ဆိုတွေ့ရတယ်ကျန်နောက်တစ်ခုကနောက်ပြီးဆုံးဖိလိပ္ပိခန်းကြီး4အငယ်19မှာဖျားခင်ဟာတကယ်ကြွယ်ဝစည်းစိမ်ဘုံနဲ့ပြေဝတယ်ဆိုတော့သက်သေခံတယ်
ဖေရတကယ်ကျမတက်တာမှတကယ်ကောင်းတယ်ကျမတကယ်ကောင်းကြီးပေးတယ်ဒါပေမဲ့နားတော့တဲ့လူတွေကပြန်ပြီးတော့အဲ့ကောင်းကြီးပေးတယ်စပုတ်ဖို့ထားရလားစိတ်ထဲမှာမင်းနေမှာနင်ကောင်းကြီးအများကြီးပေးတယ်ဆိုတော့ဆရာကိုဘယ်နဲ့ကျင်းတော့လှူဘူးလဲသင်းဦးဆရာလည်းနားထောင်နေမယ်ဆိုရင်ပေါ့နော်သူ့အသင်းသားတက်သိခံတယ်ဆိုတော့သင်းဦးဆရာနားထောင်နေသူကဖះကောင်းကြီးငါ့ကိုဖះတကယ်စီးစင်းပြည့်စုံတယ်အရင်ပြည့်စုံတယ်အားလုံးလိုသိမရှိတာပြောတယ်ငါတခါမှလည်းလာမပေးဘူးစပုတ်တော့မှ तू ကမတက်တာလို့သူစင်းနံပါတ်သွားမှာဆိုလို့စပုတ်လာအပ်တာငါ့ပတ်စံတခါမပေးဘူးသူသားနိုင်ငံကြပြန်လာတော့ခါမှငါ့ပတ်စံလာမပေးဘူးငါဆူတောင်းခိုင်းတော့ငါပဲဆူတောင်းခိုင်းတာပြောစရာမပြောပေမဲ့နှလုံးသားထဲမှာအသက်ရှင်တဲ့သူအဲ့တော့ကလိရှိတာပြောစရာလည်းအပြည့်ရပြန်ပါလားဘယ်သူကြောင့်အသင်းသူအသင်းသားတွေပုံမကြမှုကြောင့်ပြောစရာလည်းအပြည့်ဖြစ်နေသတည်းဆိုတော့ဒါဆိုရင်ကျွန်တော်ကကျွန်ပြောနေတာဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာကိုပြောင်းလဲစေခြင်းတဲ့သူတွေဘာကြောင့်မပြောင်းလဲရတဲ့ဆိုတဲ့အရာဒီဘသူကြောင့်မှမဟုတ်ကိုကြောင့်ပဲအပြစ်တင်ဝေဖန်ရှုံချကျွန်တော်ကအတွေ့အကြုံအများကြီးရှိတယ်ဒါကြကျွန်တော်နောက်တို့ပြောင်းလို့လုပ်တဲ့အခါမှာသူများကအပြစ်တင်လို့ဝေဖန်လို့ရှုံချလို့ဖြစ်သွားတဲ့အခါသူများမပြောင်းလဲဘူးတကယ်သူ့ကိုချစ်လာတဲ့အချိန်ကျမှပြောင်းလဲတာဖြစ်တယ်ဒါကြတဲ့ဂိူနာဒေါ်သောဆိုတာအဲ့ဒါဂိူနာဒေါ်သောဆိုတာဗမာတွေပြောနေကြအမှန်တော့ brain fold correction blame လုပ်တာအပြစ်တယ်မပြောင်းလဲဘူးလူတွေကလေကိုယ့်ချင်းပြောင်းလဲတယ်တောင်ယေရှုကလူနာတွေကိုဆူတောင်းတဲ့အခါမှာလူနာတွေကိုမြင်တာနဲ့သူပဲဖြစ်တယ်မြေကြီးကြတော်မူ၏သနာခြင်းစိတ်ရှိတော်မူ၏လူတွေကလေသူများသာပြုပြင်တာကိုယ့်လာပြုပြင်မကြိုက်ဘူးပြုပြင်ဓမ္မဆရာတွေဆိုပူဆူတာပေါ့ပြောရတော့အာနာပါလေဒီမှာဆရာမလူတိုင်းမှာပဲသူများကိုပဲဆရာကြီးလုပ်ချင်တာကိုလာပြုတ်ပြင်ပေးရင်မခံယူနိုင်ဘူးသူများသွားပြုတ်ပြင်လဲအပြစ်တင်ခြင်းနဲ့သဘောဒေါသနဲ့ပြုတ်ပြင်တာမေတ္တာမပါတဲ့ပြုတ်ပြင်ခြင်းဘာမှကျေးဇူးဆက်ခြင်းမပါတဲ့ပြုတ်ပြင်ခြင်းအားဖြင့်သွားပြုတ်ပြင်ဘယ်သူမှမခံနိုင်ဘူးဒါကြောင့်ဒီနေ့ညနေဒီမှာရှိကြတဲ့မိသားစုအယောက်စီတိုင်းကိုယ့်ရဲ့အသက်တာမှာပြန်လည်ပြုတ်ပြင်ခြင်းအားဖြင့်လာမယ့်အနာဂတ်2021တစ်လျှောက်လုံးမှာဖျားခင်တာပြီးအသုံးပြုပြီးတော့မှငါအောင်မြင်တော်သူငါခမည်းတော်နဲ့အတူခရစ်တော်နဲ့အတူစိုးစားတဲ့အသက်တာကျင့်တယ်ရမယ်ဆိုတဲ့အမခံကြပြောနိုင်မှာဘယ်ခါကြမှာလဲခရစ်တော်တောက်တဲ့ခွက်ကိုလည်းတောက်မယ်ခရစ်တော်ခံတဲ့ဗတ္တိဇံကိုလည်းခံရင်ကျွန်တော်တို့ကခရစ်တော်နဲ့အတူစိုးစားမယ်ဇေဘေဒဲရဲ့သားနှစ်ယောက်ကယေရှုရဲ့ဘယ်တောင်မှညာတောင်မှလိုချင်ပြီးတော့မှအမေလုပ်တဲ့လူကလည်းနားမလဲသားရတယ်နားမလဲနဲ့ပုံစံမျိုးမဖြစ်ကြစုံနဲ့လို့ကျွန်တော်ပြောကြရင်းနဲ့နေကုန်းချုပ်ပါတယ်တယောက်စီလည်းဖျားခင်ကောင်းကြီးပြပါစေ